ဒီမိုကရေစီအတွင်းကူပြောင်းရေးအတွက်ဂုံယူစရာကောင်းတဲ့နေ့တစ်နေ့ဖြစ်တဲ့အကြောင်းပြည်သူလူထုအခရာဖြစ်တင်ပြခံရတဲ့ဥဝင်းမြင့်ကပြောပါတယ်လူထုတော်ကိုယ်စားလှယ်များခင်ဗျာဒီနေ့ဟာမြန်မာနိုင်ငံရေးတမန်ကြောင့်မှာဒီမိုကရေစီအတွင်းကူပြောင်းရေးအတွက်ဂုံယူစရာနေ့တစ်နေ့ဖြစ်ပါတယ်အထွေထွေရွေးကောက်ပွဲများကျင်းပပြီးပြည်ပြောင်းလဲရေးအတွက် ပြည်သူများလူလားမျိုးလင့်တောင်းတနေတဲ့ဒီမိုကရေစီရေးလူ့အခွင့်အရေးနဲ့နိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးတို့အတွက်နိုင်ငံသူနိုင်ငံသားများကသကောင်းတို့ကူစားလုပ်ပိုင်ခွင့်လွှဲအပ်ချင်ခံရတဲ့ပုံကူများဖြစ်ကြပါတယ်။ဒါအပြင်တော်တော်ကိုယ်စားလှယ်တဦးချင်းစီမှာရှိတဲ့ရေးချင်းတွေကိုလည်းပြည်သူလူထုအခရာကမှာကြားလိုက်ပါတယ်။တော်တော်ကိုယ်စားများခင်ဗျာ ဒီစုကိုယ်စားလှယ်များဖြစ်ကြသည့်နေ့အမည်မျိုးရဲ့အပြောအဆိုအပြုအမူအနေထိုင်တွေကလည်းအလွန်အရေးကြီးလာပါတယ်။ဒီမျိုးရဲ့တွေးခေါ်ကြံစည်မှုလောက်ကင်ဆောင်ရွက်ပုံတွေဟာဒီမိုကရေစီကျင့်စဉ်များလူ့အခွင့်အရေးစံနှုန်းများကိုခံစားစံစားလူရတဲ့နိုင်ငံသူနိုင်ငံသားတွေအတွက်စံနမူနာကောင်းတွေဖြစ်စေချင်ပါတယ်။တဦးနဲ့တဦး တော်ရာကြီးချင်းတိခန့်ချင်းဖွင့်လို့ချင်းအပြန်အလှန်လေးစားခြင်းအပြန်အလှန်နားလည်မှုရှိခြင်းအပြန်အလှန်ပူးပေါင်းဆောင်ရွက်ခြင်းတို့ဖြင့်နိုင်ငံတော်နဲ့နိုင်ငံသူနိုင်ငံသားတွေရဲ့အကျိုးကိုသိဖို့ကြစီကြပါတယ်။လွတ်တော်ကိုယ်စားလှယ်တွေရဲ့တာဝန်ကိုလည်းပြည်သူလွတ်တော်ဥက္ကရာကခုလိုမှာကြားလိုက်ပါတယ်။ဒီဇယ်ဥပဒေများ၊ဤဥပဒေများ၊အမိန်များ၊ကြီးညာခြင်းများဟာ ဒီမိုကရေစီကျင့်စဉ်တဲ့ညီမညီဒုက္ခရဲ့စံညုံများနဲ့ကိုက်မကိုက်အပြည်ပြည်ဆိုင်ရာသဘောတူညီချက်များနဲ့စီလျော်မှုရှိမရှိနိုင်ငံတကာစာချုပ်စာရမ်းများနဲ့အကျုံးဝင်မွေးပြည်သူလူထုအတွက်အကျိုးရှိမရှိပြည်သူလူထုရဲ့ဘဝလုံခြုံရေးနဲ့စိတ်လုံခြုံရေးကိုအကာအကွယ်ပေးမပေးတို့ကိုလေ့လာစစ်ဆေးကြပြီးပြင်ဆင်ခြင်းဖြစ်ဆွဲခြင်းပယ်ဖျက်ခြင်းအသိရေးဆွဲခြင်းတို့ဆောင်ရွက်နေကြမှာဖြစ်
တော်လာကြီးအတွက်စီစဉ်ပေးတဲ့နိုင်ငံကသူရအုပ်ရှင်မန်ကိုလည်းကျေးဇူးတင်တဲ့အကြောင်းလဲပြောပါရစေ။ပြည်သူ့လွတ်တော်မှာအန်အန်ဒီပါတီကနေရာ59ဦး၊စက္ကန့်ဖွံ့ဖြိုးရေးပါတီက30ဦး၊ရခိုင်မြို့သားပါတီက21ဦး၊ရှမ်းတိုင်းအသံများဒီမိုကရေစီဖွဲ့ချုပ်က12ဦး၊စတဲ့ပါတီပေါင်း13ပါတီကကိုယ်စားလှယ်တွင်နဲ့တတိပုဂ္ဂလကိုယ်စားလှယ်2ဦးစုစုပေါင်း316ဖြစ်ပါတယ်။တမရတာကိုယ်စားလှယ်
ਇਤੂਲੋ ਦੋ ਉਕਰਾ ਤੇ ਉਵੇਂ ਮਿੰਗੋ ਤੁਰਾ ਉਸ਼ੇਮਾਂ ਗਾ ਯੋਂਗੇ ਲੈ ਬਿਆਂ ਪੇ ਲੈ ਬਾਰੇ ਖਿਆ।